အခုတခါမှာတော့ကမ္ဘာထိပ်တန်းဖက်ဆောင်ကိုခပညာတိုက်ခိုက်ရေးအဖွဲ့အစည်း10ခုတို့ရဲ့အကြောင်းကိုတင်ဆက်ပေးသွားမယ်ဖြစ်ပါတယ်။နံပါတ်10 Cage Warriors 2000ခုနှစ်မှာစတင်တည်ထောင်ခဲ့တဲ့ Cage Warriors ဟာဥရောပအခြေစိုက်ဖက်ဆောင်ကိုခပညာတိုက်ခိုက်ရေးမှာအရေးချင်းမြင့်တိုက်ခိုက်ရေးသမားတွေကိုမွေးထုတ်ပေးနိုင်တဲ့အဓိကအဖွဲ့အစည်းတစ်ခုဖြစ်ပါတယ်။ဗဟိုဌာနချုပ်ရုံးစိုက်တဲ့နေရာကတော့လန်ဒန်မြို့အင်္ဂလန်နိုင်ငံဖြစ်ပြီးတော့လက်ရှိအမှုဆောင်ချုပ်ကတော့ Graham Boylan ဖြစ်ပါတယ်။ Cage Warriors ရဲ့အထင်ကရဖိုင်နာတွေက Conor McGregor မိုင်းဂယ်ပစ္စပင်ပတ်တီပင်ဘလက်တို့ဖြစ်ပြီး Cage Warriors မှတဆင့် UFC ကိုရောက်လာတဲ့သူတွေလည်းဖြစ်ပါတယ်။ Cage Warriors ဟာလက်ရှိဥရောပဖက်ဆောင်ကိုခပညာတိုက်ခိုက်ရေးရဲ့အခြေခံအုတ်မြစ်တစ်ခုအဖြစ်ဆက်လက်တည်ရှိနေစေပါ။နံပါတ်King of the Cage 1998ခုနှစ်ကတည်းက King of the Cage ဟာအမေရိကန်နိုင်ငံသားတွေတိုက်ခိုက်ရေးပိုင်းဆိုင်ရာအရေးချင်းမြင့်တင်ရန်အတွက်အခြေခံလမ်းကြောင်းတစ်ခုအဖြစ်ရပ်တည်ခဲ့ပါတယ်။ဒေသဆိုင်ရာပြိုင်ပွဲတွေကအမေရိကရဲ့တိုက်ခိုက်ရေးပိုင်းဆိုင်ရာလောကကိုပုံဖော်ရမှာအရေးကြီးခဲ့ပါတယ်။ဗဟိုဌာနချုပ်ရုံးစိုက်တဲ့နေရာကတော့ရန်ချိုကူကာမန်ကကယ်လီဖိုးနီးယားပြည်နယ်အမေရိကနိုင်ငံဖြစ်ပြီးကီထောင်သူဦးဆောင်ကတော့ Terry Tribal ဖြစ်ပါတယ်။နံပါတ်8 Pancrase 1993ခုနှစ်မှာစတင်ခဲ့တဲ့ Pancrase ကဖက်ဆောင်ကိုခပညာတိုက်ခိုက်ရေးအဖွဲ့အစည်းတွေမှာအစောဆုံးတည်းကတစ်ခုပါနှစ်ပါးလုံးချင်းတက်ရောက်မှုနဲ့တကယ်တိုက်ပွဲစနစ်ကိုပေါင်းစပ်ထားတဲ့ထူးခြားတဲ့စတိုင်ကြောင့်ရခင်ကာလဖက်ဆောင်ကိုခပညာတိုက်ခိုက်ရေးစနစ်ကိုပုံဖော်ရမှာအရေးကြီးခဲ့ပါတယ်။ဗဟိုဌာနချုပ်ရုံးစိုက်တဲ့နေရာကတော့တိုကျိုမြို့ဂျပန်နိုင်ငံဖြစ်ပြီးလက်ရှိဦးဆောင်မှာမာဆာကဇူးစာကိုင်းဖြစ်ပါတယ်။ Pancrase ရဲ့အထင်ကရဖိုင်နာတွေကတော့ Best Britain King, Ranshrock, Minoru Suzuki တို့ဖြစ်ပြီး Pancrase ကဖက်ဆောင်ကိုခပညာတိုက်ခိုက်ရေးအခြေခံအုတ်မြစ်ကိုတိစောက်ပေးခဲ့ပြီးကမ္ဘာလုံးဆိုင်ရာနာမည်ကြီးဖိုင်နာတွေကိုမွေးထုတ်ပေးနိုင်ခဲ့ပါတယ်။နံပါတ်9 Rising အဖွဲ့အစည်း2015ခုနှစ်မှာစတင်ခဲ့တဲ့ Rising ကဂျပန်ကိုခပညာတိုက်ခိုက်ရေးရဲ့အရေးပါတဲ့ယဉ်ကျေးမှုကိုပြန်လည်အသက်သွင်းပေးခဲ့ပါတယ်။ Rising ဟာဖိုင်နာတွေကိုတိုက်ပွဲဝင်ခြင်းအခြားအဖွဲ့အစည်းများရဲ့ဖိုင်နာတွေနဲ့ပြိုင်ဆိုင်ထိုးသက်စေခြင်းနောက်အဖွဲ့တစ်ခုဖြစ်တဲ့ Bright အဖွဲ့အစည်းရဲ့ဝိညာဉ်ကိုဆက်လက်ထိန်းသိမ်းထားပါတယ်။လက်ရှိဦးဆောင်သူမှာ Nobuyuki Sakakibaya ဖြစ်ပြီးအထင်ကရဖိုင်နာတွေမှာဂျိုဂျီဟိုရီကူချီတင်ရှင်နာဇုကာဝါမီယာကိုခရူကော့တွေဖြစ်ပါတယ်။နံပါတ်6 Safrine Post 1985မှ2013အထိ Safrine Post ကကပောင်းစဉ်အဖွဲ့တစ်ခုကနေကြီးမားတဲ့ဖက်ဆောင်ကိုခပညာတိုက်ခိုက်ရေးအဖွဲ့တစ်ခုအဖြစ်ပြောင်းလဲတိုးတက်လာခဲ့ပါတယ်။ UFC ရဲ့အကြီးဆုံးပြိုင်ဘက်တစ်ခုအဖြစ်ရပ်တည်ခဲ့ပြီးနောက်ပိုင်းမှာ UFC က Safrine Post ကိုဝယ်ယူခဲ့ပါတယ်။ဒီထောင်သူကတော့ Scott Coker ဖြစ်ပြီးအထင်ကရဖိုင်နာတွေမှာ Ronda Rousey ဒေးနီရဲ့ကော်မီယာလူRahul Nidayas တို့ဖြစ်ပါတယ်။နောက်ပိုင်းတွင် Safrine Post ရဲ့ဖိုင်နာတွေက UFC ကိုအုပ်စိုးသွားတဲ့ချန်ပီယံတွေဖြစ်လာခဲ့ပါတယ်။နံပါတ်9 Bellator AAA 2008ခုနှစ်မှာစတင်ခဲ့တဲ့ Bellator ကအမေရိကရဲ့ဒုတိယအကြီးဆုံးဖက်ဆောင်ကိုခပညာတိုက်ခိုက်ရေးဖြစ်မြင့်တက်လာခဲ့ပါတယ်။အုပ်စုထိုးသက်တဲ့စနစ်နဲ့နာမည်ကြီးဖိုင်နာတွေကြောင့် UFC ကိုတိုက်ရိုက်ပြိုင်နိုင်ခဲ့ပါတယ်။ Bellator ဟာ2023မှာ Professional Fighter League အဖွဲ့နဲ့ပေါင်းစည်းသွားခဲ့ပါတယ်။ယခင်ဦးဆောင်သူက Scott Coker ဖြစ်ခဲ့ပြီးအထင်ကရဖိုင်နာတွေကတော့ Patricio Pitbull, Michael Chandler, Fedor Emelianenko တွေဖြစ်ပါတယ်။ Bellator နာမည်ကြီးဖိုင်နာဟောင်းတွေနဲ့နာမည်ကြီးကျယ်ပွင့်တွေပေါင်းစပ်ထားတဲ့အဖွဲ့တစ်ခုအဖြစ်ရပ်တည်ခဲ့ပါတယ်။နံပါတ်4 Professional Fighter League World Series of Fighting ဆိုတဲ့နာမည်ကနေ2018မှာပြန်လည်စတင်ခဲ့တဲ့ Professional Fighter League ကဖက်ဆောင်ကိုခပညာတိုက်ခိုက်ရေးလောကမှာမရှိသေးတဲ့ကာလစဉ်ချန်ပီယံစိန်ခေါ်ပွဲစနစ်ကိုမိတ်ဆက်ခဲ့ပါတယ်။ဖိုင်နာတွေကအမှတ်ရယူပြီးပွဲဝင်ကစားကတန်းချီစုချင်းငွေများအတွက်ထိုးသက်ခဲ့ပါတယ်။လက်ရှိအမှုဆောင်ချုပ်ကတော့ပီတာမာရီဖြစ်ပြီးအထင်ကရဖိုင်နာတွေကတော့ Kayla Harrison, Brandon Loughnane, Anthony Pettis တွေဖြစ်ပါတယ်။ Professional Fighter League ရဲ့အားကစားစနစ်ကဖက်ဆောင်ကိုခပညာတိုက်ခိုက်ရေးပြိုင်ပွဲစနစ်ကိုပြောင်းလဲပေးခဲ့ပါတယ်။
နံပါတ်3 Pride အဖွဲ့အစည်း1998မှ2009အထိ Pride ကဂျပန်ရဲ့ဖက်ဆုံကိုခပညာတိုက်ခိုက်ရေးကိုအပြည့်အဝအုပ်စိုးခဲ့ပါတယ်။ကြီးမားတဲ့စတေးဒီယံပြိုင်ပွဲတွေဘောလုံးကန်ပုံစံတူစနစ်နဲ့နာမည်ကြီးဖိုင်နာတွေကြောင့်ဖက်ဆုံကိုခပညာတိုက်ခိုက်ရေးလောကမှာမပြိုင်နိုင်တဲ့တက်ရောက်မှုကိုခံစားစေခဲ့ပါတယ်။ယခင်ဦးဆောင်သူကတော့ Nobuyuki Sakaki ဘာယာဖြစ်ပြီးအချင်းကရဖိုင်နာတွေကတော့ဖီရိုအီမီလီယာနင်ကိုဝင်တာလေးစီပါရှိုးကန်ယူဝါမီယာကိုခရူကော့တူဖြစ်ပါတယ်။ Pride ရဲ့ဖက်ဆုံကိုခပညာတိုက်ခိုက်ရေးကာလကိုဖက်ဆုံကိုခပညာတိုက်ခိုက်ရေးရဲ့ရွှေခိတ်လို့ယနေ့ထိမှတ်သားနေကြပါတယ်။နံပါတ်2 One Championship အဖွဲ့2011ခုနှစ်မှာစတင်ခဲ့တဲ့ One Championship ကတိုက်ခိုက်ရေးမျိုးစုံထည့်သွင်းထားတဲ့အာရှတိုက်ရဲ့အကြီးမားဆုံးကိုခပညာတိုက်ခိုက်ရေးအဖွဲ့တစ်ခုဖြစ်လာခဲ့ပါတယ်။ One Championship ကဖက်ဆုံကိုခပညာတိုက်ခိုက်ရေးမွေထိုင်ကစ်ပေါက်စင် grappling အစရှိသဖြင့်အမျိုးမျိုးသောတိုက်ခိုက်ရေးတွေကိုတနေရာထဲမှာပြသပေးပါတယ်။စင်ကာပူအခြေစိုက်ဖြစ်ပြီးဒီထောင်သူက Chetri City ရောတောင်ဖြစ်ပါတယ်။အချင်းကရဖိုင်နာတွေကတော့ Dimitrius Johnson Rodan Angela Lee အောင်လအင်ဆန်စတန်ဖေးရတွေဖြစ်ပြီးရေဓာတ်၄ချိန်စစ်ဆေးခြင်းစနစ်နဲ့ကဘာလုံးဆိုင်ရာအမှတ်ပေးစနစ်ကိုကျင့်သုံးတာကြောင့်အလွန်တီထွင်ဆန်းသစ်တဲ့အဖွဲ့အစည်းတစ်ခုအဖြစ်ရပ်တည်နေပါတယ်။နံပါတ်1 UFC 1993ခုနှစ်မှာစတင်ခဲ့တဲ့ UFC ကဖက်ဆုံကိုခပညာတိုက်ခိုက်ရေးကိုတင်ဆက်တဲ့အဖွဲ့အစည်းတစ်ခုကနေကမ္ဘာလုံးဆိုင်ရာအားကစားတစ်ခုအဖြစ်ပြောင်းလဲပေးခဲ့ပါတယ်။ယနေ့အချိန်မှာလည်းကမ္ဘာအကြီးမားဆုံးနဲ့အခမ်းအနားဆုံးဖက်ဆုံကိုခပညာတိုက်ခိုက်ရေးအဖွဲ့အစည်းအဖြစ်ဆက်လက်အောင်မြင်နေသေးပါ။ဦးဆောင်သူကဂီနာဝိုင်းဖြစ်ပြီးအချင်းကရဖိုင်နာတွေကဂျွန်ဂျုံးစ်ကော်နာမက်ဂရေဂါအန်ဒါဆန်စီဘာဂျော့ဂျ်စိန်ဘီယာခါဘစ်နူမာကိုမဒေါခရီဖြစ်ပါတယ်။အရေးချင်းကောင်းတဲ့ဖိုင်နာများပြားခြင်းတကမ္ဘာလုံးနီးပါးနှွှမ်းမိုးနိုင်ခြင်းနဲ့နာမည်ကြီးဖိုင်နာတွေကြောင့် UFC ကဖက်ဆုံကိုခပညာတိုက်ခိုက်ရေးမှာပြိုင်ဘက်ကင်းတဲ့နံပါတ်1အဖြစ်ဆက်လက်ရပ်တည်နေပါတယ်။